ဟုတ်ကဲ့တခုံညဘွဲကျွန်တော်ခြေဆန်းဖို့နေရှင်နေတခုံညဘွဲကျွန်တော်နည်းနည်းဖိမိပါသူနည်းနည်းအကြည့်ရအောင်စိတ်ကတော့မှန်းပြောမကောင်းဘောင်လေးဆိုကိုအမီရတဲ့ကွင်းမှာပြန်ပြီးတော့ပြီးတဲ့ပြင်ပြန်ကန်လို့ဆိုနည်းနည်းကန်လည်းမခေါ်ရတော့နည်းနည်းတော့ဝင်နေတော့ကျေးဇူးတော်နေနေတော့ဘောလုံးပေးရအောင်ကျွန်တော်ကိုရဲဒီမှာပဲကိုယ်တော်မှာနေပြီးတော့ဆရာလေးနဲ့အပေါ်သာတွေ့မှတ်လို့တယ်တွေ့မှတ်လို့ပြီးတော့အထက်ကသူလေ့ကျင့်နေပေါ်ပါလေးကိုချောက်လေးပါကိုရဆန်လေးကြည့်အမြန်ကုန်းပြအောင်လို့ဟုတ်တယ်ဒီရအရှင်နေနေပြီနေနေထူပါတော့ဆောင်းဝင်ရအောင်အမှန်လေးကြိုက်ပြီးတော့အထဲကိုမထီးအပြင်မှာထီးရတဲ့ကျွန်တော်တလာခွဲနားယူပြီးတော့နလာနင်းပြီးတော့သူနေပြန်လုံးအောင်လီဂျင်ကိုအပေါ်သားလီဂျင်နဲ့ပြန်လုံးအောင်ဘာမှကျွန်တော်သွားဖို့ဟာအစဉ်အကုန်လုံးဘုရားလုပ်ပြီးတော့ကိစ္စရနေမှာဂျိုင်းမှာတော့ကိစ္စကြီးတိကတော့ဒီဖြစ်သွားရှိရဲ့အဲ့တော့တော့ကလတင်းနဲ့တော့စာကျုပ်ချုပ်ထားရတော့ကျွန်တော်အတင်းရလဲကလတင်းရလဲရေးကြီးချင်းဖြစ်နေကျွန်တော်တန်းဟင်းရုံနေမှာရောက်နေတော့ကျွန်တော်လုံးဝအားကိုဖြတ်ပြီးတော့လုံးဝကလတင်းတော့ပဲကျေးဇူးလေးရှိရဲ့နောက်ကျတော့တတိနဲ့ကျေးဇူးရှိရတဲ့ကလတင်းပေါ်မှာကျွန်တော်တောင်းယူလို့ရှိရဲ့အဲ့ကြောင့်တော့ပြောမစနော်တတိကရောင်းရဟန်တတိကတူတော့ကောင်းတယ်ဘာလို့လဲဆိုတော့ तू ကကျွန်တော်ကလာမဘွားရဲ့တလန်းတော့ तू ကဟိုကန်းလိုက်ကလေးတင်းရှင်တို့လုပ်ပေးမယ်အကုန်လုံးကဖြစ်ပြီးသားဒါပေမဲ့အခုကလန်လိုင်းအတင်းတချို့အတင်းတွေရှိရရှိတဲ့အောင်မှကျွန်တော်ဘက်ကပြန်ကြည့်တတိယတော့ကျွန်တော်တို့အကုန်လုံးသူကဟိုကလာမတယောက်ဒုကလေးတင်းနဲ့ထွက်သွားတဲ့အတွက်ကလာမရဲ့ရှိရလေးရှိရကလေးတင်းရဲ့အီးမေးလ်လေးရှိရတော့တတိယတော့တော်တော်ကကလေးတင်းနဲ့ခွင့်ပြုတယ်ဒါပေမဲ့ကျွန်တော်ဒီကလေးတင်းမှကျော်ကလေးတင်းမှကျော်အချက်တဲနေနဲ့ဖြစ်နေတော့ကျွန်တော်ဒီမှာပဲကြံဖို့အတွက်ဆုံးဖြတ်တာကလေးတင်းတို့ရာသီပြည့်ချိန်ကံပြီးမှပဲကျွန်တော်ဆုံးဖြတ်တော့မှာဟုတ်မင်းပြည်သက်တွေတော့စိတ်တော့မကောင်းဘူး။ဘာလို့ကုဒီအင်းရှင်မှာကုတင်ငယ်ရင်းနေတူတူကြမ်းလို့ပေါ်မှာလွှဲချော်သွားတယ်။ဒါမှမဟုတ်အကောင်းဆုံးပြန်လာမှာပါလို့အကောင်းဆုံးနဲ့ကျွန်တော်ကြိုးစားပြီးတော့အကောင်းဆုံးလေ့ကျင့်နေတယ်ပြန်လို့ပြီးတော့ကျွန်တော်အကောင်းဆုံးတင်အားနဲ့ပြန်လာခဲ့ပါမှာဟုတ်။ကျေးဇူးတင်ပါ